ပါရှင်2019ခုနှစ်ဇန်နဝါရီလ23ရက်မြန်မာတက္ကသိုလ်ထောင်300ခုနှစ်ဆက်ရှိခုပြည်သူလာပြေကျော်စက်တရက်တနင်္လာနေ့လွတ်လပ်တဲ့အာရှတာ RFA တက္ကသိုလ်ဘုံမျိုးရေးပါတီကနိုင်ငံတော်လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆိုင်ရာဆွေးနွေးပွဲကျင်းပတဲ့တဲ့တင်နဲ့ဆက်သွယ်ရေးဥပဒေပုံမှန် 69ဒီကတခြားဝန်ကြီးဌာနအောက်မှာရောက်နေတာအများကြီးရှိတယ်ဆိုတော့ကျွန်တော်တို့လမ်းကြီးလက်ဒေတာဖွံ့ဖြိုးရေးအတွက်ကျွန်တော်တို့လုပ်ချင်တယ်ဆိုရင်နယ်ဆက်ဒေတာဖွံ့ဖြိုးရေးလုပ်ငန်းထဲမှာရောက်နေတယ်တိုင်းရင်းသားဒေတာတွေဖွံ့ဖြိုးရေးအတွက်ဆောင်ရွက်ရမှာအကန့်အသတ်အခက်အခဲတွေရှိနေတဲ့အကြောင်းရှမ်းပြည်နယ်ကလာဟုတိုင်းရင်းသားရေးရာဝန်ကြီးနဲ့တွေ့ဆုံမေးမြန်းချက်မှာအပြေဆု
ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ထားတဲ့သတင်းတွေကိုတင်ပြပေးပါမယ်ရှင်။ ဆိုရနဲ့ပြည့်ရက်လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့၈ဖွဲ့ကကိုယ်စားလှယ်တွေဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့နေပြည်တော်ကNRPC ရုံးမှဒီကနေ့မနေ့ကတွေ့ဆုံဆွေးနွေးခဲ့ပါတယ်။KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစေဖိုးခေါင်းဆောင်နဲ့ကိုယ်စားလှယ်အဖွဲ့နဲ့ဒေါအောင်ဆန်းစုကြည်တို့နှစ်နာရီနီးပါးကြာတွေ့ဆုံခဲ့
ုံးကသတင်းထုတ်ပြန်ပါတယ် KIA DNLA MNDAA AA စတဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တွေပါဝင်မိုင်းလာတပ်ဖွဲ့ဝတ်တပ်ဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးနေတဲ့အခြေအနေတွေကိုအစိုးရညီညွတ်ရေးကော်မရှင်ကရှင်းပြခဲ့တယ်လို့ဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့ဗိုလ်မှူးကြီးခေါင်းကကပြောပါတယ်တိုင်းဒေသနဲ့ကိုင်ရှစ်ဖွဲ့ကကိုယ်စားလှယ်တွေဒေါက်ဆက်စုကြည်နဲ့တွေ့ဆုံပြီးနောက် ALP ရခိုင်လူမျိုးရေးပါတီနဲ့ ABSDF ကျောင်းသားတပ်မတော်ကကိုယ်စားလှယ်တွေဟာ ABSDF ဘုတ်ကော်မတီဝင်ဦးမင်းထေဖမ်းဆီးခံရတဲ့ကိစ္စ ALP တပ်ဖွဲ့ဝင်တွေဖမ်းဆီးတရားစွဲခံထားရတာတွေနဲ့ပတ်သက်ပြီးပြည်ထောင်စုရှေ့နေချုပ်ဦးထွန်းထွန်းဦးနဲ့နေပြည်တော်ကတင်ကြားဟုတ်တမတီးတန့်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်အလားတူတိုင်းဒေသနဲ့ကိုင်ရှစ်ဖွဲ့ဘက်ကဗိုလ်ချုပ်ကြီးမူတူစေဖိုးဖရိုဆော့ကွယ်ထူဝင်းဗိုလ်မှူးကြီးခွန်အောက်ကဦးတန်ခဲဦးခိုင်ဆိုးနိုင်အောင်ဦးခွန်ဆိုင်တို့6ဦးနဲ့ဗိုလ်ချုပ်မှူးကြီးမေအောင်နိုင်နဲ့နေပြည်တော်ကဘေးရန်တော်ရိပ်သားမှာတွေ့ဆုံခဲ့ကြပါတယ်ရှင် NLD အစိုးရတဲ့လက်ထက်မှာဒီမိုကရေစီအာဏာရှင်စနစ်ကိုဦးတည်လာပြီးတရားဥပဒေစိုးမိုးရေးအားနည်းလာတယ်လို့ကျင်းဟိုင်ဝင်မျိုးရေးပါတီကပြောလိုက်ပါတယ်ရန်ကုန်မြို့မှာဒီကနေ့ကျင်းပတဲ့နိုင်ငံတော်လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆွေးနွေးပွဲမှာပါတီဥက္ကဋ္ဌဦးတန်ထေကအခုလိုပြောလိုက်တာဖြစ်ပါတယ်ဒီကဥရဲ့အမျက်သာရဖြစ်တဲ့အုတ်ချုပ်ရေးဥပဒေပြုရေးတရားစီရင်ဖွဲ့များအပြာမှန်ဆိုင်ကြောင်းနိုင်မှုရင်းရိုင်လာခြင်းဒီလိုရင်းရိုင်လာတဲ့အတွက်ဒီမိုကရေစီအာဏာရှင်ပုံစံကိုဥတည်လာပြီးတော့မှ The rule of law လို့ခေါ်တဲ့တရားဥပဒေစိုးမိုးရေးအာဏာလာနိုင်ငံတော်တိုင်ပင်ခံဥပဒေအပါအဝင်အငင်းပွားပွေရာဥပဒေတွေပေါ်ပေါက်လာသလိုအခြေခံဥပဒေနဲ့အညီဖွဲ့စည်းထားတဲ့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီကတော်ဝင်လှုပ်ရှားမှုမရှိဘဲအဖွဲ့အစည်းသစ်တွေနဲ့ဖန်တီးအစားထိုးတဲ့လုပ်ရက်တွေပေါ်ပေါက်လာတယ်လို့လည်းဦးတန်းထေကပြောပါရယ်။ဒါပြင်ရခိုင်ဒေသမှာလူအခွင့်အရေးကိုတွင်တွင်ကျကျပြောဆိုနေပြီးအမျိုးသားအခွင့်အရေးကြာဆုံးခန်းကိုတွေ့ရတော့မှာဖြစ်ကြောင်းတရားဥပဒေစိုးမိုးမှုမရှိတဲ့အတွက်လုံခြုံရေးကျိုးပေါက်လာတဲ့အပြင်စီးပွားရေးကြဆင်းမှုထပ်ဖြစ်လိုက်တဲ့အတွက်စံချိန်တင်ရာဇဝတ်မှုတွေများပြားလာတယ်လို့လဲဆိုပါရယ်ဒီကနေ့ဆွေးနွေးပွဲကိုပြီးခဲ့တဲ့အစိုးရလက်ထက်ဝန်ကြီးဟောင်းတွေအပါအဝင်ကြံ့ခိုင်ဖွံ့ဖြိုးရေးပါတီထိပ်ပိုင်းခေါင်းဆောင်တွေပြည်ပပညာရှင်တွေနဲ့တခြားပါတီတွေကကိုယ်စားလှယ်250ကျော်တက်ရောက်ခဲ့ပါရယ်ဆွေးနွေးပွဲကရရှိလာတဲ့အကြံပြုချက်တွေကိုလွှတ်တော်ကိုယ်စားလှယ်တွေကတဆင့်နိုင်ငံတော်ကိုအကြံပြုတင်ပြသွားမယ်လို့လဲသိရပါရယ်ရှင်
ရခိုင်ပြည်နယ်မြောက်ပိုင်းကမွတ်စလင်တွေရေးနဲ့ပတ်သက်ပြီးဖြည့်ရှင်းဖို့အတွက်မြန်မာအစိုးရကိုအချိန်ပေးနားလည်ပေးဖို့ဒုတိယကာကွယ်ရေးဝန်ကြီးဗိုလ်ချုပ်မြင့်နယ်ကနိုင်ငံတကာအတိုင်းဝိုင်းကိုတိုက်တွန်းလိုက်ပါတယ်။စင်ကာပူအခြေစိုက်မဟာဗျူဟာလေ့လာရေးနိုင်ငံတကာသိပ္ပံကဦးစီးချင်းပါနေတဲ့အာရှဒေသလုံခြုံရေးဆိုင်ရာဆွေးနွေးပွဲမှာဗိုလ်ချုပ်မြင့်နယ်ကအခုလိုပြောလိုက်တာပါ။မြန်မာအစိုးရအနေနဲ့ရခိုင်ပြည်နယ်အရေးစိုးရိမ်ပူပန်တာတွေရှိနေတာကိုသိရှိနားလည်ကြောင်းအပြစ်မဲ့ပြည်သူတွေအပေါ်လူခွင့်ရေးချိုးဖောက်တာတွေကိုဖုံးကွယ်နေတာမရှိကြောင်းလူခွင့်ရေးချိုးဖောက်တယ်လို့တိတိကျကျဖော်ထုတ်နိုင်ခဲ့ရင်ဥပဒေကြောင်းအရရေးယူသွားမှာဖြစ်ကြောင်းလဲဗိုလ်ချုပ်မြင့်နယ်ကပြောပါတယ်။ဒီဆွေးနွေးပွဲမှာမလေးရှားကာကွယ်ရေးဝန်ကြီးဟာရှီမူတေးကမိကွန်းပြောကြရမှာရခိုင်ပြည်နယ်ရိုဟင်ဂျာမွတ်စလင်တွေအရေးကိုကောင်းကောင်းမဖြစ်ရှင်းနိုင်ခဲ့ရင်အာဆီယံနယ်နိမိတ်ကိုကျော်လွန်ပြီး IS အဖွဲ့လိုအကြမ်းဖက်အဖွဲ့အစည်းတွေကအမျက်ထုတ်အသုံးချသွားနိုင်ကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။အာဆီယံအနေနဲ့ဒီကိစ္စကိုဖြေရှာနိုင်ဖို့အတွက်အဓိကနေရာကပါဝင်ပြီးမြန်မာကောင်းဆောင်တွေနဲ့ပူးပေါင်းဆောင်ရွက်တင်တယ်လို့မလေးရှားကာကွယ်ရေးဝန်ကြီးကပြောကြားထားပါတယ်ရှင်။ရခိုင်ပြည်နယ်မောင်နှုံးမြို့နယ်မှာပျောက်ဆုံးနေတဲ့ရွာသား3ဦးရဲ့အလောင်းတွေကိုဇန်နဝါရီလ22ရက်နေ့ကရှာဖွေတွေ့ရှိခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံယုံသတင်းထုတ်ပြန်ရေးအဖွဲ့ကဒီကနေ့သတင်းထုတ်ပြန်ပါတယ်။သေဆုံးသူ3ဦးဟာဇန်နဝါရီလ20ရက်နေ့ကပျောက်ဆုံးနေတယ်လို့တိုင်ကြားထားတဲ့ပရာဂါကြီးရွာသားအသက်30အရွယ်မာမတ်ရှော်ဖီအသက်80အရွယ်ဆွန်ဒါအာမတ်နဲ့အသက်22အရွယ်မာမတ်စုပိုင်တို့ဖြစ်ပြီးပရာဂါရွာအနောက်ဖက်မီတာ500ခန့်အကွာမှာမြေမြုပ်ထားကြောင်းဖုန်းနဲ့သတင်းပေးပို့ချက်အရနယ်မြေခံလုံခြုံရေးတပ်ဖွဲ့ဝင်တွေကတွားရောက်စစ်ဆေးခဲ့ရမှာတွေ့ရှိခဲ့ရလို့သိရပါတယ်သေးဆုံးသူတွေမှာအကျန်းဖက်ရိုက်နှက်ခံထားရတဲ့ဒဏ်ရာဒဏ်ချက်တွေတွေ့ရှိရပြီးတော့လောလောဆယ်မှာတော့မောင်နှောပြည်သူစေယုံကိုပို့ပြီးတော့ဆက်လက်စစ်ဆေးနေကြောင်းမောင်နှောမျိုးနဲ့ကျင်းချောင်းရဲစခန်းမှာလူသတ်မှုနဲ့အမှုဖွင့်စုံစမ်းစစ်ဆေးနေကြောင်းလည်းသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား152ဦးကိုဖမ်းဆီးထားတယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးအတိမပြုတ်နိုင်သေးကြောင်းနိုင်ငံသားရေးဝန်ကြီးဌာနကပြောလိုက်ပါတယ်ဘင်္ဂလားဒေ့ရှ်ဘက်မှမြန်မာနိုင်ငံသားအမေရိကန်တွေနဲ့ဖမ်းတာတွေအများကြီးရှိနေတဲ့အတွက်တည်တည်ချာချာစစ်ဆေးရအောင်မှာဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးဌာနညွှန်ကြားရေးမှူးဦးကျော်စေရကပြောပါတယ်။ဘင်္ဂလားဒေ့ရှ်မှာဖမ်းမိတဲ့မြန်မာနိုင်ငံသားဆိုတော့တခြားကျွန်တော်တို့ပြန်စစ်ဆေးဖို့လိုပါလိမ့်မယ်ခင်ဗျာ။ဘာလို့လဲအဲ့ဒီမြန်မာနိုင်ငံသားဆိုတဲ့အမေရိကန်နဲ့ဖမ်းတာကအများကြီးပါပတ်တိအထူးဖြစ်နေအဲ့နိုင်ငံကိုသွားတဲ့လူတွေပေါ့လေ။အဲ့တော့ကျွန်တော်တို့လောဆယ်တမန်တန်ယုံကတော့တင်ပြတဲ့အနေထားတော့လောဆယ်မရှိရှိရတကယ်ဟုတ်တယ်ဆိုလို့ရှိရင်တော့အချက်လက်သေးသေးပေါ့ဒါတွေအကုန်လုံးစီစဉ်ပြီးမှပဲဒီသတင်းမှန်ဆိုကျွန်တော်တို့ပြောလို့ရပါမှာခင်ဗျအဲ့ဒီသတင်းကိုဘင်္ဂလားဒေ့ရှ်နိုင်ငံထုတ်သတင်းစာတွေမှာဖော်ပြနေတာဖြစ်ပြီးဖမ်းဆီးမိတဲ့သူတွေထဲက73ဦးထွက်ပြေးလွတ်မြောက်သွားတယ်လို့လည်းဆိုပါတယ်လောလောဆယ်ဖမ်းဆီးမိထားသူတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံမြန်မာတန်ယုံကိုပို့ဆောင်ထားတယ်လို့လည်းသတင်းတွေမှာပါရှိပါတယ်ရှင်ကချင်ပြည်နယ်ဖားကန့်မြို့နယ်နမ်မဖြစ်ကြီးရွာကအလေတန်းကျောင်းဆရာဦးအောင်စင်ထွန်းတနတ်သမားတွေရဲ့တပ်ဖြတ်မှုကိုခံခဲ့ရပြီးနောက်လုံခြုံရေးစိုးရိမ်ရတဲ့အတွက်ကျောင်းဦးကြီးအပါဝင်ကျောင်းဆရာမှစုစုပေါင်း5ယောက်ခွင့်ယူထားတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့နဲ့18ရက်နေ့တွေကမိုးညင်းမြို့နယ်မြို့သက်ကလေးရွာစာတိဥဘိုတိုးနဲ့ဟိုပင်မြို့စာတိဆရာဦးအောင်စင်ထွန်းတို့နှစ်ဦးကိုဆိုင်ကယ်စီးတနတ်သမားတွေကတနတ်နဲ့ပြစ်တက်ခဲ့တာဖြစ်ပါတယ်။ဖားကန့်မြို့နယ်မှာ2015ခုနှစ်ကရှမ်းပြည်အမျိုးသားများဖွံ့ဖြိုးတိုးတက်ရေးပါတီဝင်2ဦး2016ခုနှစ်မှာအမျိုးသမီးအုပ်ချုပ်ရေးမှူး2ဦးကိုတနတ်သမားတွေကပြစ်ခတ်တပ်ဖြတ်ခဲ့ပြီးအခုအချိန်ထိအမှုမှန်မဖော်ထုတ်နိုင်သေးပါဘူး။ဥအောင်စင်ထွန်းသေဆုံးခဲ့တာနဲ့ပတ်သက်လို့အမှုမှန်ဖော်ထုတ်ရေးအတွက်ရန်ကုန်မန္တလေးမုံရွာနဲ့ကလေးမြို့တွေမှာမြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကဦးဆောင်ပြီးမနေ့ကဆန္ဒပြခဲ့ကြပါရဲ့ရှင်။ရှမ်းပြည်နယ်မှာလာမယ့်ဖေဖော်ဝါရီလအတွင်းရှမ်းမြို့သားအဆင့်နိုင်ငံရေးဆွေးနွေးပွဲကျင်းပနိုင်မှုအတွက်အလုံယုံဆွေးနွေးပွဲတစ်ခုကိုတောင်ကြီးမြို့ကရှမ်းစာပေနယ်ယဉ်ကျေးမှုဌာနမှာဒီကနေ့စတင်ကျင်းပနေပါတယ်။ရှမ်းလက်နက်ကိုင်အဖွဲ့3ခုနဲ့ရှမ်းနိုင်ငံရေးပါတီ5ခုဦးဆောင်ပြီးတော့ဆွေးနွေးနေကြတာလို့ SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်တွဲဘက်အထွေထွေတွင်ရေးမှူးဦးဆိုင်လိတ်ကပြောပါတယ်။ရှမ်းအမျိုးသားတွေရဲ့အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲလုပ်နိုင်ဖို့အတွက်အခုအကျိုးသဘောမျိုးနဲ့ကျွန်တော် workshop လုပ်ချင်းဖြစ်တယ်။ဒီ workshop မှာ CSSG အဖွဲ့အစည်းဝင်တွေဖြစ်တဲ့ဒီရှမ်းလက်နက်ကိုင်အဖွဲ့အစည်း3ခုရဲ့နောက်နိုင်ငံရေးပါတီ5ခုပေါ့။အဲစုပေါင်းပြီးလုပ်တယ်။နောက် CSO တွေကလည်းပဲကျွန်တော်များများလာပြီးပါဝင်ကြပါပဲ။၃ရက်ကြာကျင်းပမဲ့ဒီအလုပ်ယုံဆွေးနွေးပွဲမှာနိုင်ငံရေးစီးပွားရေးလူမှုရေးမြေယာသဘာဝတရားစတာနဲ့လုံခြုံရေးစတဲ့ခေါင်းစဉ်တွေနဲ့ဆွေးနွေးကြမှာဖြစ်ပါတယ်။27ရာစုပြည်လုံးညီလာခံဒုတိယအဆင့်အဖြစ်
လူမျိုးလိုက်မျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုအစိုးရနဲ့ပြည်ခက်ရစရေး NCA လက်မှတ်ထိုးထားတဲ့အဖွဲ့တွေအခြေဆိုင်ရာဒေသတွေမှာကျင်းပနေကြတာပါ။ကရင်ပြည်နယ်အတွက်မျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကိုဖန်အံမျိုးမှာပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ကကျင်းပခဲ့ပါတယ်။ NCA သဘောတူစာချုပ်အရလူမျိုးလိုက်ဒေသအလိုက်နဲ့အကြောင်းအရာလိုက်မျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုကျင်းပနေတာဖြစ်ပါတယ်ရှင်။ပြည်ကနေ2015ခုနှစ်ကရခိုင်တပ်မတော်အေအေနဲ့အစိုးရတပ်မတော်တိုက်ပွဲတွေကြောင့်ချင်းပြည်နယ်ပလဝမြို့နယ်ပြိုင်ဆိုကျေးရွာကနေပလဝမြို့ဘော်ကိုထွက်ပြေးတင်းရှောင်လာတဲ့ဒုက္ခသည်တွေအတွက်ပြိုင်ဆိုကျေးရွာမှာကျေးလက်ဒေသဖွံ့ဖြိုးရေးဦးစီးဌာနကနေအိမ်65လုံးဆောက်လုပ်ပေးသွားမယ်လို့သိရပါတယ်။ချက်35သိန်းတန်တဲ့အိမ်တွေဆောက်လုပ်ဖို့အတွက်ကုမ္ပဏီနှစ်ခုကိုလုတ်ပိုင်ခွင့်ချထားပေးလိုက်တယ်လို့ပလဝမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးပြေမင်းကပြောပါတယ်။တန်ဖိုးနေအိမ်ညာတန်ကြီးတန်ညွန့်နဲ့တိမ်ကိုတုံးစင်သာတိမ်ပါကားဆောင်တန်းကုမ္ပဏီနဲ့သမီးသားကုမ္ပဏီဒီလာပေးလိုက်ပြီကုမ္ပဏီတွေကဒီလာကုန်ကြီးနဲ့စပေးမှထောက်တော့မှ3လနဲ့အပြီးထောက်မှထောက်ပြီးတော့ညွန့်နေရှင်းရဆူရကိုပြမင်းမှအပ်မယ်လက်ကမီနောက်ပိုင်းမှာတိပေးဆောင်ရတဲ့ရည်ရသားကိုအဲ့ဒီနေရာမှာအစီတစ်ချပြန်နေမတော့မှဘောနော်ကျောင်းသားကျောင်းသူတရားနီးပါအပါဝင်ဒုက္ခသည်300ကျော်ကိုလာမယ်မလာကုန်မှာနေရက်ကိုအပီးပြောင်းရွှေ့ဖို့ပြည်내အစိုးရအဖွဲ့နဲ့သဘောတူထားပြီလို့ဆိုပါတယ်လက်ရှိပြိုင်ဆိုကြီးရွာမှာဖះကျောင်းနဲ့စာသင်ကျောင်းတွေပြုပြင်နေပြီးတော့ဒုက္ခသည်တွေနေရက်ပြောင်းတဲ့အခါမှာတောင်ယာခုတ်ထွင်မှုနဲ့စားနပ်ရိက္ခာတွေပို့ဆောင်ပေးဖို့လည်းစီစဉ်ထားပါတယ်အဲ့ဒီဒုက္ခသည်တွေအတွက်နေအိမ်ဆောက်လုပ်ဖို့ပြီးခဲ့တဲ့နှစ်အောက်တိုဘာလမှာချင်းပြည်내အစိုးရကငွေကျပ်3သိန်းထောက်ပံ့ခဲ့တာလည်းဖြစ်ပါတယ်ရှင်ဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့မှာရင်ဖန်စီထိမ့်သိမ်းခံခဲ့ရတဲ့မင်းမရှာအလှမဲမျိုးကိုကိုဆန်းဟာသူ့အနေနဲ့မတရားဆွဆွဲတိုင်ကြားခံရတာဖြစ်တယ်လို့ဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။ရန်ကုန်မြို့အော့ခ်ဟိုတယ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအလှမဲမျိုးကိုကိုဆန်းကအခုလိုပြောခဲ့တာပါ။ဘသူမနဲ့ဘသူမရဆိုင်ကမပြောလို့တာကတရားလုံးနဲ့တရားနဲ့ကြားတိစားဖြစ်တဲ့အတွက်ကြောင့်ဗန်ဒီမအနေဒီမအနေနဲ့တော့အဆောဆွဲခံတဲ့ခံဖြစ်တဲ့အတွက်ကြောင့်ကိုတရားခံမဟုတ်မှန်းကိုဒါဒီမအနေနဲ့အဆစ်ဆေးခံနေပြီအနုပညာရှင်တွေနဲ့ပတ်သက်ပြီးဖော်ပြနေတဲ့ Sally Small Facebook စာမျက်နှာရဲ့ admin ဆိုပြီးမျိုးကိုကိုဆန်းကိုပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ညကပုံမှန်66ဂါကြီးနဲ့ဖမ်းဆီးခဲ့တာဖြစ်ပါတယ်နေရကြထိမ့်သိမ်းခံခဲ့ရပြီးတဲ့နောက်မှာရွေးဖန်ဆီးမိတာဖြစ်တဲ့အတွက်ဇန်နဝါရီလ20ရက်နေ့မှာပြန်ပြီးတော့လွတ်လာခဲ့ပါတယ်မြို့ကိုကိုဆန်းရဲ့ဂုံတိတ်ခါကြဆင်းခဲ့တာကြောင့်နစ်နာအောင်ပြုလုပ်သူအနေနဲ့တပတ်အတွင်းနိုင်ငံပိုင်သတင်းစာတွေကနေတဆင့်တောင်းပန်ဖို့မြို့ကိုကိုဆန်းရဲ့မိခင်ကသတင်းစာရှင်းလင်းပွဲမှာပြောပါတယ် Sally Small နာမည်နဲ့ Facebook စာမျက်နှာကိုထိမ့်ချုပ်ကြိုက်တွဲနေတဲ့ admin ဟာမြို့ကိုကိုဆန်းဖြစ်တဲ့ဆိုပြီးမင်းမီဝင်းမုံရွှေကြီးကရန်ကင်းရဲစခန်းမှာအမှုဖွင့်တိုင်တန်းခဲ့တာလို့လည်းသိရပါဗျ။မြို့ကိုကိုဆန်းဟာထိုင်းနိုင်ငံမှာကျင်းပခဲ့တဲ့တကဘာလုံးက transgender တွေဝင်ရောက်ရှင်ပြိုင်ကြတဲ့ပြိုင်ပွဲမှာ Miss International Queen 2014ဆုကိုရရှိထားသူဖြစ်ပါတယ်ရှင်။မန္တလေးတိုင်းတောင်သာမြို့နယ်စီမီကန်ရွာမှာဆင်မတိုးတဲ့ TV ယောဂါကူးဆက်ခံနေရတဲ့မိဘတွေကသားသမီးတွေနဲ့အတူမိသားစုလိုက်တေချောင်းကြံစီခဲ့ရမှာအသက်တနှစ်သားအရွယ်ကလေးငယ်တဦးသေးဆုံးပြီးတော့ကျန်တဲ့နှစ်ဦးကတော့ဆေးရုံတင်ထားရတယ်လို့သိရပါတယ်။ဇန်နဝါရီလ22ရက်နေ့မနက်ကဓာတ်ဒဏ်ရာတွေနဲ့လဲနေတဲ့ကိုကျော်ကျော်ထွန်းသူ့ရဲ့ဇနီးဖြစ်သူမတ်ပုမိသားစုနဲ့သားနှစ်ယောက်ကိုဒေသခံတွေကတွေ့ရှိပြီးတော့ဆေးရုံတင်ကူတာထားတာလို့ဆိုပါတယ်။ TV ယောဂါကြောင့်စီးပွားရေးအခက်အခဲတွေရှိနေတဲ့အတွက်စိတ်တက်ကြပြီးကိုကိုကိုအဆုံးစီရင်ဖို့ကြိုးစားကြတာလို့နယ်မြေခံလွှတ်တော်ကိုယ်စားလှယ်တွေက AFP သတင်းဌာနကိုပြောပါတယ်။WHO ကမ္ဘာကျန်းမာရေးအဖွဲ့ရဲ့အဆိုအရမြန်မာနိုင်ငံမှာတရားဝင်မှတ်ပုံတင်ထားတဲ့ TV ယောဂါရှိတဲ့သူဥယျာဉ်သက်သိန်း4000ရှိပြီးတော့ကမ္ဘာပေါ်မှာကူးစက်မှုအများဆုံးနိုင်ငံတွေထဲကတနိုင်ငံဖြစ်တယ်လို့ဆိုပါတယ်။နှစ်စဉ်ဆေးမတိုးတဲ့ TV ယောဂါသည်9000လောက်တိုးဝနေတယ်လို့လည်းသိရပါတယ်ရှင်။လွတ်လပ်တဲ့အာရှအသံ RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရေဒီယိုနဲ့ရုပ်မြင်သံကြားကနေတပြိုင်တည်းထုတ်လွှင့်ပေးနေပါတယ်။အခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်တင်ဆက်ပေးသွားမှာပါ။ပြီးခဲ့တဲ့အစိုးရလက်ထက်မှာ NCA ပြည်ရစာချုပ်လက်မှတ်ရေးထိုးခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့၈ဖွဲ့ကကိုယ်စားလှယ်တွေဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့နေပြည်တော်က NRPC ရုံးမှာဒီကနေ့မနေ့ကတွေ့ဆုံခဲ့ပါတယ်။အဲဒီနောက်တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့လည်းနေပြည်တော်ကဘီရင်တော်ရိပ်သားမှာတွေ့ဆုံခဲ့ပါတယ်။RFA တင်တော့မဲ့ဝင်ရမှုမြင့်ကတင်ပြပေးပါလိမ့်မယ်ရှင်။အသ
ပြည်ရဲ့လက်မှတ်ရထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းများငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အဖွဲ့က KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမူတူစေဖို့ခေါင်းဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့နှစ်နာရီနီးပါးကြာတွေ့ဆုံခဲ့ပါတယ်ဒုတိယအကြိမ်ပင်လုံညီလာခံကိုအောင်မြင်စွာကျင်းပနိုင်ရေးအတွက်အဓိကထားဆွေးနွေးကြတာဖြစ်တယ်လို့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကဆက်ဆက်ညှိနှိုင်းရေးမှူးဗိုလ်မှူးကြီးခေါ်ဦးကာကပြောပါတယ်ဆွေးနွေးတာကတော့2019ကငြိမ်းချမ်းရေးနှစ်ဖြစ်ရမယ်ဆိုပြီးတော့နိုင်ငံတော်ဤအတိုင်းပင်ခံပုဂ္ဂိုလ်ကပြောထားတဲ့အတိုင်းကျွန်တော်တို့ကလည်းသူ့ရဲ့ဒီငြိမ်းချမ်းရေးနှစ်တကယ်ဖြစ်အောင်ငြိမ်းချမ်းရေးအောင်မြောင်ဝိုင်းဝန်းလှုပ်ဆောင်ဖို့ဝိုင်းပူပေါင်းဆောင်ရွက်ဖို့ပေါ့အဲ့ဒါကိုကျွန်တော်တိုင်ပင်တာအဓိကဖြစ်ပါတယ်ဒါပြင် MCA လက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကရခိုင်ပြည်လွတ်မြောက်ရေးပါတီ ALP နဲ့ ABSD ရဲ့အဖွဲ့ကတပ်ဖွဲ့ဝင်တွေဖမ်းဆီးခံထားရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လဲဆွေးနွေးခဲ့တယ်လို့ဗိုလ်မှူးကြီးခေါ်ဦးကာကပြောပါတယ်အခုကျွန်တော်တို့လက်မှတ်ထိုးရှစ်ဖွဲ့မှာဒီအမှုအခင်းရှိတာနှစ်ဖွဲ့ရှိပါ ALP နဲ့ကျွန်တော်တို့ဒီ event ရဲ့အဲ့ဒီအမှုခင်းနည်းနည်းပပကိုလည်းပဲကျွန်တော်တို့ကနီးနာရှာပြီးတော့ဒီနိုင်ငံအကြီးအကဲများရဲ့အကြံဉာဏ်ရယူပြီးတော့နီးနာရှာဖို့အတွက်ကျွန်တော်တို့ဒီတိုင်ပင်တာလည်းပါပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့တွေ့ဆုံပြီးနောက် ALB ABSD ကကိုယ်စားလှယ်တွေဟာ ABSD ရဲ့ဗဟိုကော်မတီဝင်ဦးမင်းထေဖန်းစီခံရတဲ့ကိစ္စ ALB ကအဖွဲ့ဝင်တွေဖန်စီတရားဆွဲဆိုခံထားရတာတွေနဲ့ပတ်သက်ပြီးပြည်အောင်စုရှိနေချုပ်ဦးထွန်းနှုတ်ဦးနဲ့နေပြည်တော်တင်ကဟဟိုတယ်မှာတိကျတန့်တွေ့ဆုံဆွေးနွေးခဲ့ပါတယ်။ပြည်အောင်စုရှိနေချုပ်ဦးထွန်းနှုတ်ဦးနဲ့ဆွေးနွေးရမှာဦးမင်းထေဖန်စီခံထားရတာနဲ့ပတ်သက်ပြီးနှစ်ဖက်ဆွေးနွေးဖြစ်တာကို ABSD ရဲ့ဥက္ကဋ္ဌဦးတန်ကဲကအခုလိုပြောပါတယ်။ကျွန်တော်တို့မြင်တာကရှိနေချုပ်အနေနဲ့ကျွန်တော်တို့ဒီကိစ္စရက်နဲ့ပတ်သက်ရင်တော့ဒါဟာကျွန်တော်တို့သူ့ရဲ့ယူဆချက်ကလည်းဒါနားလည်မှုလွဲနေတယ်လို့သူတို့ယူဆတယ်။ဒါကြောင့်မို့ဒီဖြစ်စင်မှာပါတဲ့ပေါ့ဗျာ။အဲဒီကျွန်တော်တို့ကာယကံရှင်အဖွဲ့စီရောနောက်တော့ကျွန်တော်တို့ဒီဖြစ်စင်မှာဟိုကိုမင်းထင်းနဲ့တိုက်ရိုက်ဟလာကျွန်တော်တို့ဆက်ဆက်ပြီးတော့မှပါဝင်နေဟိုဘယ်လိုပြောမလဲဆက်ဆက်နေတဲ့ခုဒီနေနေဒေသခံပေါ့နော်။အဲဒီတက်မတော်ပေါ့နောက်တစ်ခါတော့ဒါနောက်တစ်ခါတော့ဟိုရဲပေါ့အဲစသဖြင့်တရားကြီးပေါ့စသဖြင့်ဒီကိစ္စဒီနဲ့ကျွန်တော်တို့ဘယ်လိုပြောမလဲဆိုရင်ညှိနှိုင်းဆောင်ရွက်တာဟာကောင်းတယ်နောက်တစ်ခါတော့ကျွန်တော်တို့ကိစ္စဟာနားလည်မှုလွဲခြင်းလို့သူခုနတော့တယ်လို့ယူဆမယ်ယူဆကြမယ်ဆိုရင်ဒါကိုအမြန်ဆုံးပေါ့လေလွယ်လွယ်ကူကူညှိနှိုင်းဖြည့်ရှင်းနိုင်နိုင်မယ်လို့သူကတော့ပြောတယ်ဒါအဲ့ဒီဆွေးနွေးပွဲကိုအစိုးရဘက်ကဒေါက်တာတင်မျိုးဝင်ဦးကျော်တင်ဆွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ရှစ်ဖွဲ့ဘက်က KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးမူတူစစ်ဖော်ဘရူဆော့ကွယ်ထူဝင်ဗိုလ်မှူးကြီးခွန်ဦးက ABSD ရဲ့ဥက္ကဋ္ဌဦးတန်ကဲ ALP ကခိုင်ဆိုးနိုင်အောင် RCSS ကဦးခွန်ဆိုင်တို့ပါဝင်ခဲ့ပါတယ်ရှင်မဝေရံမိုးမြင့်တင်ပြခဲ့တာပါရှင်ပြည်တော်စုချန်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကဦးဆောင်ပြီးနိုင်ငံတော်လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆိုင်ရာဆွေးနွေးပွဲကိုရန်ကုန်ဗဟန်းမြို့နယ်ကကျန်းမာရေးဖွံ့ဖြိုးရေးပါတီဌာနချုပ်ရုံးခွဲမှာဒီကနေ့ကျင်းပခဲ့ပါတယ်။ RFA သတင်းတော်ကိုသီဟာထွန်းတင်ပြပါလိမ့်မယ်ရှင်။နိုင်ငံတော်လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆိုင်ရာဆွေးနွေးပွဲကိုဒေသတွင်းရိုက်ကပ်လာနိုင်တဲ့ကမ္ဘာအကြမ်းဖက်မှုလို့ရက်တွေအမျိုးသားလုံခြုံရေးနဲ့ဒီမိုကရေစီအကူအပြောင်းနိုင်ငံတော်လုံခြုံရေးနဲ့ဥပဒေအမြင်တရားဥပဒေစိုးမိုးရေးကိုလုံခြုံရေးရှုထောင့်ကချင့်ကပ်ခြင်းဆိုတဲ့ခေါင်းစဉ်၄ခုနဲ့ကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီဆွေးနွေးပွဲမှာအရင်အစိုးရလက်ထက်ကလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနဝင်ကြီးတာဝန်ယူခဲ့တဲ့ဥက္ကင်ကြီးနဲ့ဥကူကူလိုင်းဒေါက်တာမင်းစောဦးနဲ့ဦးစစ်အေးတို့ကဦးဆောင်ဆွေးနွေးခဲ့ပါတယ်။ကြက်ကင်ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးတန်ထေကဆိုရတဲ့ကလူ့ခွင့်ရေးကိုရှင်းလင်းတင်လွှင့်တာကြောင့်နိုင်ငံသားအခွင့်အရေးနဲ့နိုင်ငံတော်အခွင့်အရေးတွေအကြီးအကျယ်ဆုံးရှုံးနေတဲ့နေရာကြောင်းနဲ့လုံခြုံရေးကိုအထောက်အကူပြုတဲ့ဥပဒေတွေကိုဖျက်သိမ်းခဲ့တဲ့အတွက်နိုင်ငံအနှံ့မှာနဏသိန်းတွေအလွဲတကူခြေကုပ်ယူလာကြောင်းဦးတန်ထေကပြောပါတယ်။ပြီးခဲ့တဲ့ဥသိစိအစိုးရလက်ထက်မှာအစာကောင်းခဲ့တဲ့ပြည်အောင်စုငြိမ်းချမ်းရေးလုပ်ငန်းစဉ်ဟာ21ရာစုပင်လုံဆိုတဲ့ဝဟရာပြောင်းလဲမှုရဲ့အကျိုးဆက်နဲ့အတူလမ်းကြောင်းမှန်ပေါ်ပြောင်းရအောင်များစွာကြိုးပမ်းရအောင်မယ်လို့လည်းပြောပါတယ်။ဝန်ကြီးဟောင်းဦးခင်ကြီးကပြီးခဲ့တဲ့နှစ်အတွင်းမှာတရားဥပဒေစိုးမိုးရေးရော့ကျလာပြီးလူသက်မှုတွေကလေးတငယ်မရေမှုတွေများလာတယ်လို့ပြောပါတယ်။ပြီးခဲ့တဲ့ဆိုရလက်ထက်ကငင်းငယ်ရေးဆွေးနွေးပွဲတွေကိုတာဝန်ယူဦးဆောင်ခဲ့တဲ့ဝန်ကြီးဟောင်းဦးအောင်မင်းလည်းဒီပွဲကိုတက်ရောက်လာပါတယ်။ဦးအောင်မင်းကလာမယ့်ဖေဖော်ဝါရီလမှာကျင်းပမယ့်ဒုတိယကြိမ်21ရာစုပင်လုံညီလာခံမှာသဘောတူညီချက်တွေကိုရရှိဖို့လိုအပ်ကြောင်းနဲ့ဆွေးနွေးပွဲတွေမှာသဘောတူညီချက်မရဘူးဆိုရင်အဖို့မတန်ဘူးလို့ပြောပါတယ်။ဒါအပြင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေတောင်းဆိုထားတဲ့ Federal တပ်မတော်နဲ့တပ်မတော်ကာကွယ်ဦးစီးချုပ်ကိုအလဲကျခံရဖို့ဆိုတဲ့အချက်တွေဟာလက်ခံဖို့မဖြစ်နိုင်ဘူးလို့လည်းဦးအောင်မင်းကပြောပါတယ်။အဲ့ဒီသူတို့အခုဆွေးနွေးသွားတဲ့စာတမ်းပေါင်း80ဆောင်ရှိတယ်။ချော့80ဆောင်မှာတချို့ကိစ္စတွေမှာပေးလို့လုံးဝမရတာရှိတယ်။ဥပမာအဖြစ် Federal တပ်မတော်
ပင်းလို့မရဘူးနောက်ပြီးတော့ဦးစီးချုပ်ကိုအလဲကြခံရမယ်ဒါဘယ်လိုမှပင်းလို့မရဘူးဘယ်နိုင်ငံမှမလဲဒီစနစ်မျိုးမရှိအဲ့ဒါမျိုးကိုကျွန်တော်တို့ကသူတို့နားလည်အောင်ပြောပြရမယ်နားလည်အောင်အဖြေထုတ်အောင်ဒါအပြင်လက်ရှိအစိုးရလက်ထက်မှာတိုက်ပွဲတွေရှော့ချနိုင်ဖို့ဆိုရင်စွန့်နေဝဲတွေများများလုပ်ဖို့လိုအပ်တယ်လို့အကြံပြုခဲ့ပါတယ်ဒေတာတွင်ရက်ကလာနိုင်တဲ့ကမ္ဘာအကြမ်းဖက်မှုလောရက်တွေဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးမယ်။ဥက္ကူလိုင်ကအကြမ်းဖက်မှုအနေဟာနိုင်ငံတကာမှာလဲပုံတရံမျိုးစုံအသွင်ပြောင်းပြီးထိုးပေါက်လာနေတဲ့အတွက်မြန်မာနိုင်ငံအတွက်အစိုးရအနေနဲ့လုံခြုံရေးသတိရှိရှိနဲ့ကန့်တွယ်ဖို့လိုအပ်တယ်လို့ပြောပါတယ်။ဒီပွဲမှာဥဆောင်ဆွေးနွေးမဲ့သူတို့ဖြစ်တဲ့ဒေါက်တာမင်းစောဦးကအမျိုးသားလုံခြုံရေးဆိုင်ရာမူဝါဒချမှတ်ဖို့အတွက်ဆုံးဖြတ်ချက်ချရမယ့်ခေါင်းဆောင်တွေကိုပံ့ပိုးဖို့အစုအဖွဲ့ကောင်းကောင်းနဲ့ဖွဲ့စည်းဖို့လိုအပ်တယ်လို့ပြောပါတယ်။ပြီးခဲ့တဲ့နှစ်နိုဝင်ဘာလကချက်ကရေးပါတီကဥဆောင်ပြီးလက်ရှိအစိုးရလက်ထက်ရှစ်လတာကာလအတွင်းမှာစီးပွားရေးနဲ့ဆိုင်တဲ့ဆွေးနွေးပွဲပြုလုပ်ခဲ့တယ်လို့ဒီနေ့မှလည်းဆယ်လတာကာလအတွင်းမှာနိုင်ငံတော်လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲကိုပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ RFA ရုပ်မြင်သံကြားအစီအစဉ်တွေကို87.2 Judo နဲ့ New Skies Judo တွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါတယ်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်အစီအစဉ်တွေကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါမယ်။ RFA မြန်မာပိုင်းအစီအစဉ်တွေကိုထုတ်လွှင့်နေတာပါရှင်။လာမယ့်ကြားဖြတ်ရွေးကောက်ပွဲမှာမဲယုံတွေအတွင်ကြုံတွေ့လာနိုင်တဲ့အငင်းပွားမှုတွေလျော့နည်းစေဖို့အတွက်မဲယုံမှုတာဝန်ထမ်းဆောင်မဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲအဖွဲ့ဝင်တွေကိုနေပြည်တော်က Grand Amara Hotel မှာဒီကနေ့တင်နန်းပို့ချပေးနေပါတယ်။RFA တရင်တော့ကိုဝင်းကိုကိုလက်ကတင်ပြထားပါရဲ့ရှင်။ဂျာဗက်ရွေးကောက်ပွဲကျင်းပမဲ့မြို့နယ်22မြို့နယ်ကရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲအဖွဲ့ဝင်86ဦးကိုတင်နန်းပို့ချပေးမှဖြစ်ပြီးပထမအတုပ်အနေနဲ့46ဦးကိုဒီကနေ့စတင်ပို့ချတာပါ။အဲ့ဒီအခမ်းအနားမှာပြောင်သူရွေးကောက်ပွဲကော်မရှင်ဥက္ကရာဦးလာသိန်းကလာမယ့်ဂျာဗက်ရွေးကောက်ပွဲမှာအမာရွန်းနေအောင်ပြည်သူတွေယုံကြည်တဲ့ရွေးကောက်ပွဲဖြစ်ဖို့ဒီတင်နန်းကအရေးကြီးတယ်လို့အခုလိုပြောပါရယ်။ဒါကြောင့်တင်နာအတင်လို့လာရည်လောက်ပဲကျတဲ့ဒီပုံမှာအမားရင်းနေရောဒီလူတွေယုံကြည်တဲ့ယူကပဲဖြစ်အောင်ဟောတက်တာလေလွတ်လပ်တယ်ယူကပဲဖြစ်အောင်သူစူးစမ်းမှဖြစ်တယ်ဒီတင်နာအဓိကအရေးကြီးဒီတင်နာမှာစုနေပူစားတာကလည်းအားလုံးနားလည်သွားရင်မှားရရှိတယ်တို့မှမရှိပြီးခဲ့တဲ့2015ယူကပွဲမှာပြောင်သူအဆင့်ကနေတိုင်းနယ်ပြည်နယ်ကနေခရိုင်အဆင့်စသဖြင့်လက်ဆင့်ကမ်းပို့ချခဲ့တာကြောင့်ကော်မရှင်အဖွဲ့ခွဲအဖွဲ့ဝင်တွေအတွက်ဥပဒေပိုင်းဆိုင်ရာမှာအားနည်းချက်တွေရှိခဲ့တယ်လို့ပြောပါရတယ်။ပြောင်သူယူကော့ဘွယ်ကော်မရှင်အတွင်းမှဦးတင်ထွန်းကအခုတင်နန်းကပုံကိုတွေဟာရက်ွက်ကျွေးရအဆင့်ထိပြန်လည်တင်ကြားပို့ချပေးရမှာဖြစ်တယ်လို့အခုလိုပြောပါရတယ်။အရင်ကဆိုကြတော့ဒီကုန်းကြက်ကဒီမှာတက်ပြူရှင်ကတက်ဆိုင်ရလို့နေမှာပြင်းပြီးတွေ့တာပြီးတော့ခင်ဗျတက်ဆိုင်ရလို့နေကြပဲကြည်ကြီးလို့ဘယ်လိုမှုဆက်ပြရမှာဖြစ်ပါဘူးတော့ဘုံတော့ပါဘုံကလည်းဒီမှာလာတဲ့ဒီကရအားလုံးကကျွန်တော်တို့ရည်ကြီးလို့လည်းကြာရင်လို့ဆရာမကြီးကိုလည်းနိုင်ငံပေးရပါလိမ့်မယ်နောက်ပြီးလို့ရှိရင်မဲရုံမှုသူမဲရုံမှုလည်းဆရာကြီးလို့ဆရာမကြီးကိုလည်းနိုင်ငံပေးရပါလိမ့်မယ်အဲ့တော့ကျွန်တော်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်ကတော့ဒီအောက်ခြေကြီးမဲရုံမှုသူမဲရုံမှုကြီးကိုတင်နန်းတော့ပို့ချမှာဖြစ်လို့ကြောင့်လို့ဒီချင်းပြည်နယ်ရောရှမ်းပြည်နယ်တို့ကဘာသာစကားဟောပေါက်ရောက်တဲ့ဆရာဆရာမမြောက်သူစလုပ်ပြီးကိုကျွန်တော်တင်နန်းတက်ရောက်နေတဲ့စိတ်ကမ်းမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကရာဦးထွန်းအောင်ကအခုလိုတင်နန်းပေးတာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်ဒီနန်းကျတော့ပို့ပြီးတော့သူကဟိုကောင်းသွားတာပေါ့နော်အဲ့လိုတင်နန်းပို့ကြတာပို့ကောင်းသွားတာပေါ့အားလုံးထပ်ပြီးတော့ပြည့်စုံသွားတာပေါ့နော်ဟုတ်ကဲ့အဲကောင်းလိုက်တာပဲတကယ်တင်ပြတော့သူတို့ကဘယ်လိုလဲဆိုတော့ဒီနော်တော့ဒီလိုဒီလောက်ဒီပြပြဆောင်တိဒီမှာတိမယ်လေအခုကျွန်တော်တို့တင်ကန်ဒီအပူချလိုက်တာသူတို့ပြန်ပြီးတော့တင်ကန်ပူချလိုက်တော့ပူပြီးတော့အဆင်ပြေသွားတော့ဒီကနေ့တင်နန်းကို International IDEA အဖွဲ့ကကူညီတာဖြစ်ပြီးကော်မရှင်အဖွဲ့ခွဲအဖွဲ့ဝင်1500ကျော်ထိစင်ပွားတင်နန်းတွေပို့ချမှာဖြစ်တယ်လို့သိရပါတယ်ပြည်သူ့လွတ်တော်6နေရာမြို့သားလွတ်တော်3နေရာနဲ့ဒိုင်းဒေသကြီးနဲ့ပြည်နယ်9နေရာစုစုပေါင်းမဲဆန္ဒနဲ့19နေမှာကိုယ်စလေလောင်း95ဦးဝင်ရောက်ရှင်မြိုင်ရွေးခန်းမှာဖြစ်ပြီးမဲဆန္ဒရှင်2တန်းကျော်ကမဲပေးရွေးချယ်ရမှာဖြစ်ပါတယ်ခင်ဗျာဒါတော့ကြားပြက်ရွေးကောက်ပွဲအတွက်နေပြီးတော့မှတင်နန်းပို့ချနေတဲ့အကြောင်းကိုဝင်းကိုကိုလက်တင်ပြခဲ့တာပါရှင်အခုတခါတွေးဆုံမေးမြန်းချက်တစ်ခုကိုထုတ်လွှင့်ပေးပါမယ်တိုင်းရင်းသားရင်းရဝန်ကြီးတွေအနေနဲ့တိုင်းရင်းသားဒေသတွေအတွက်ဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ဆောင်မှုအကန့်အသတ်တွေရှိနေတယ်လို့ဘိုလ်ချုပ်ကိုင်မှုများနေတယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့
လာဟုတိုင်းရင်းသားရေးရာဝန်ကြီးဦးရော့တက်ကပြောပါရယ်လက်ရှိရှမ်းပြည်နယ်အတွင်းတိုင်းရင်းသားတွေဖွံ့ဖြိုးရေးဆောင်ရွက်နိုင်မှုအခြေအနေတွေအခက်အခဲတွေနဲ့ပတ်သက်လို့ဦးရော့တက်ကိုကျမတို့ RFA သတင်းတော်ကိုကန်သာတွေ့ဆုံမေးမြန်းထားပါရယ်ရှင်ဆရာအနေနဲ့ပေါ့လေအခုဒီတိုင်းသားရေးရာဝန်ကြီးတာဝန်ထမ်းဆောင်နေတဲ့အနေအထားမျိုးမှာအခုဆိုရင်လည်းတနှစ်နီးပါးလောက်လည်းရှိသွားပြီပေါ့လေနော်အဲ့တော့ဒီလိုမျိုးတာဝန်ထမ်းဆောင်တဲ့အချိန်မှာဟိုအားသာချက်အားနည်းချက်ပေါ့ဘလို့အခက်အခဲတွေများတွေ့ရတာမျိုးရှိလဲကျွန်တော်တို့တိုင်းရင်းသားရေးရာဝန်ကြီးကအခုမှအသက်ပြန်လဲဖြစ်ပေါ်လာတဲ့ဝန်ကြီးဌာနတစ်ခုဖြစ်နေတယ်ဆိုတော့ပြီးခဲ့တဲ့အစိုးရထဲမှာလည်းသူကဖောင်ဒေးရှင်းတွေမချခဲ့ဘူးဆိုတော့ဒီအစိုးရတက်လက်ထဲရောက်လာမှပဲကျွန်တော်တို့ပြည်တော်စုဟုတ်လားအနေအထားပြီးတော့တိုင်းနဲ့ပြည်နယ်အနေအထားမြို့နယ်အဆင့်ဆင့်အခုမှဖွဲ့စည်းလာတော့မှအခုတော့မှဟိုပြီးပြည့်စုံခြင်းမရှိသေးဘူးအဲပြီးခဲ့တဲ့နှစ်ဆိုရင်တော့ကျွန်တော်တို့ဘတ်ဂျက်လည်းမရှိဘူးအဲ့တော့လာမယ့်နှစ်ဒီမှာရောဘလူမျိုးဖြစ်လာမယ်လို့မျှော်လင့်ထားလဲ။လာမယ့်နှစ်မှာလည်းထင်တယ်လို့တော့ဖြစ်လာဖို့တော့တိတ်တော့မလွယ်သေးဘူး။ကျွန်တော်တို့လုပ်ငန်းဆောင်တာလုပ်ကင်ဆောင်ရွက်တဲ့အခါမှာကျလာတဲ့ဘတ်ဂျက်တွေကလည်းနည်းတယ်။ကျွန်တော်တို့တိုင်းသားရေးဝန်ကြီးဌာနအနေနဲ့ပြည်တော်စုဝန်ကြီးအနေနဲ့တိုက်ရိုက်ကျွန်တော်တို့ကိုဘတ်ဂျက်ချပေးတာမဟုတ်ဘူး။ဆိုတော့ရှမ်းပြည်နယ်အစိုးရဖွဲ့နဲ့ညှိနှိုင်းတိုင်ပင်မှုတစ်ခုရရှိမှတာလင်ကျွန်တော်တို့ဟိုဒီဘတ်ဂျက်ကိုရမှာဖြစ်တဲ့အတွက်ဒါကျွန်တော်တို့မှာလုပ်ကုလုပ်ငန်းကိုလုပ်ချင်တယ်လို့အာတုံခွန်ဆိုင်လုပ်ဖို့ရန်အတွက်အခက်အခဲရှိနေပါသေးတယ်နောက်တစ်ခုကတိုင်းရင်းသားရေးရာဝန်ကြီးဌာနမှာဥပဒေကထွက်လာပြီးဘာတွေလုပ်ရမလဲကျွန်တော်တို့စာပေဟုတ်လားယဉ်ကျေးမှုကျွန်တော်တို့ပြီးတော့ကျွန်တော်တို့ဒလိထုံးတန်းစင်လာတွေကိုဆောက်ရှောက်ဖို့ကျွန်တော်တို့ရဲ့တမိုင်းကိုပြန်လဲဖော်ထုတ်ဖို့အပြင်ဖွံ့ဖြိုးမှုအားနည်းတဲ့ဒေတာမှရှိတဲ့လမ်းပန်းဆက်သွယ်ရေးကိစ္စပညာရေးကျန်းမာရေးဒါတွေကအစအကုန်လုံးကျွန်တော်တို့ဥပဒေထဲမှာပါပြီးသားလှုပ်ဆောင်ဖို့ရန်ဒီလိုလုပ်ငန်းတွေကတခြားဝန်ကြီးဌာနအောက်မှာရောက်နေတာအများကြီးရှိတယ်ဆိုတော့ကျွန်တော်တို့လမ်းကြေးလက်ဒေတာဖွံ့ဖြိုးရေးအတွက်ကျွန်တော်တို့လုပ်ချင်တယ်ဆိုရင်နယ်ဆက်ဒေတာနယ်ဆက်ဖွံ့ဖြိုးရေးလုပ်ငန်းထဲမှာရောက်နေတယ်ကျွန်တော်တို့ကိုလွဲမပေးဘူးသူတို့ကခြင်ထားတယ်ဆိုကျွန်တော်တို့ကကြေးလက်ကိုရောက်တဲ့အခါမှာလမ်းလိုတယ်ရေလိုတယ်မီးလိုတယ်ဟုတ်လားကျန်းမာရေးပညာရေးအတွက်လိုတယ်ဆိုရင်ကျွန်တော်တို့မှာအချက်အလက်တော့ပဲယူပြီးမှသူတို့ကိုပြန်တင်ပြရနေတဲ့သင့်ခံလိုပဲဖြစ်နေသေးတဲ့အခါကြတော့ဒီဥစားကိုကိုထင်တယ်လို့ကိုအားဆိုင်တယ်လို့လုတ်ပိုင်ခွင့်မရသေးဘူးပေါ့နော်လာမယ့်2019မှာလဲဒီလိုပဲကျွန်တော်ထင်ပါတယ်တလန်းချင်းပေါ့နော်နေနေအောင်မယ်လို့မြင်ပါတယ်ဟုတ်ကဲ့ဒီလိုမျိုးအပြည့်အဝဟိုပါပေါ့လေဒီတိုင်းသားရဲ့ဝင်ကြီးတွေကကိုဒီတာကိုတိုင်းသားတွေအတွက်ကိုဒီလိုမျိုးဟိုပါပေါ့လေဒီပြည့်ပြည့်ဝဝလုတ်ပိုင်ခွင့်ရဖို့အတွက်ဆိုလို့ရှိရင်ရောဒီဘလူမျိုးများဗားရီများလိုအပ်နေတာလဲဝင်ကြီးနေနဲ့ရောဘလူမျိုးများသုံးသက်တယ်လဲအခုဥပဒေကထွက်လာပြီဒီမှာကျွန်တော်တို့ဤဥပဒေကိုပြန်ထုတ်ဖို့လိုတယ်အမြန်ဆုံးဤဥပဒေကိုထုတ်ပြီးမှကိုဝင်ကြီးဌာနနဲ့ဆိုင်တဲ့လုပ်ငန်းတွေကိုကျွန်တော်တို့ဒီအောက်ခြေမှာခွဲဝေခြင်းမဟုတ်ပဲနဲ့ပြည်တော်စုအစိုးရနေဟုတ်လားလုပ်ငန်းတွေကိုချပြီးမှဒီလုပ်ငန်းကတော့ဘယ်ကွန်ကြီးဌာနနဲ့ဆိုင်တယ်ဒီလုပ်ငန်းကတော့ဘယ်ဌာနကယူတည်နေလဲဆိုတာဒါပြည်တော်စုမှာခွဲပြီးမှဒီလိုတာဝန်ပေးမှပဲကျွန်တော်တို့ဟိုထိထိရောက်ရောက်လုပ်ကင်ဆောင်ရွက်နိုင်မယ်လို့ထင်တယ်လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုထုတ်လင်းနေတာပါရှင်ပရိသတ်များရှင်ကျမတို့ RFA ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/burmese ပဲဖြစ်ပါတယ်ဒီညအတွက်ရုပ်မြင်သံကြားအစီအစဉ်တွေကိုဒီမှရင်ရနာတော့မှာဖြစ်ပြီးရေဒီယိုအစီအစဉ်တွေကိုစက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်